နေပေရဲ့ခံစားချက်များရဲ့နာပါခြင်းဝန်နေတဲ့စိတ်ကိုဖတ်ပြမယ်နော်ဝန်နေတဲ့စိတ်ကကြိုတင်ပြင်ဆင်တတ်ပြီးအချို့အရာတွေကိုစုပ်ကိုင်ထားဖို့ထောက်ကူပေးတယ်လို့ကျွန်တော်ကတော့ထင်တယ်ဝန်နေတဲ့စိတ်ကတစုံတစ်ခုကိုကျွန်တော်တို့အမြဲမပိုင်ဆိုင်နိုင်ကြောင်းဘဝမှာအမြဲမအောင်မြင်နိုင်ကြောင်းသူသိနေတော့မျှော်လင့်ချက်တွေကိုတတ်နိုင်သလောက်ရှော့ချတဲ့နှိမ်ချတတ်တဲ့စိတ်တစ်ခုဖြစ်တယ်လို့ကျွန်တော်ကတော့မြင်မိတယ်ပြီးတော့ဝမ်းနေတတ်တဲ့စိတ်ကကျွန်တော်တို့ရဲ့ထွက်ပေါက်တစ်ခုပါပဲမငိုနိုင်တာဟာပူနာကျင်တာပါဆိုတာကျွန်တော်တို့တည်တင်တဲ့လောက်သိခဲ့ကြပြီးပြီလေဝမ်းနေမှုဟာစိတ်ထဲမှာဖြစ်ပေါ်နေတဲ့ကြေကွဲဝမ်းနေမှုတွေကိုအပြင်ကိုထုတ်ပေးပြီးတော့ပြင်ကကျွန်တော်တို့ချစ်ခင်ရတဲ့သူတွေစီကနေနှွေးထွေးမှုချစ်ခင်ကျင်နာမှုတွေကိုစေးဖြစ်ပြန်ယူလာပြီးရဲ့စိတ်ထွက်ပေါက်တစ်ခုဖြစ်ပါတယ်အရင်ကဆိုဝမ်းနေတာငိုတာဟာပြောညံတာလို့ကျွန်တော်ကမှတ်ယူထားတာငါဝမ်းမနေဘူးလို့ပဲအမြဲကိုသတိပေးနေတာတကယ်တော့ဝမ်းနေမှုကကျွန်တော်တို့အဲ့ဒီအရာတွေအပေါ်မှာထားတဲ့တန်ဖိုးကိုပြသရလဲရောက်ပါတယ်ဒီအခွင့်အရေးကိုဆုံးရှုံးလိုက်ရတဲ့အခါဒီအလောက်အကောင်လက်လွတ်လိုက်ရတဲ့အခါဝမ်းနေစိတ်ဖြစ်တယ်ဆိုတာတန်ဖိုးထားရတဲ့အရာတွေဖြစ်တာကြောင့်ပဲမဟုတ်လားတကယ်လို့တစ်ခုခုကိုလက်လွတ်ဆုံးရှုံးရလဲဝမ်းမနေဘူးဆိုရင်ကိုကဘာကိုမှတန်ဖိုးမထားတဲ့သူဖြစ်နေမှာပေါ့ဘဝမှာတင့်အနေနဲ့ဝမ်းနေကြည်ကွဲလို့ငိုရတယ်ဆိုလို့ရှိရင်ဒီအရာတွေပေါ်တင်တန်ဖိုးထားခဲ့လို့ဒီအရာတွေအတွက်ကြိုးစားခဲ့လို့ဒီအရာတွေအတွက်မျှော်လင့်နေခဲ့တာမို့တင်မှာဝမ်းနေခွင့်ရှိပါတယ်ဒါကြောင့်တင်ဝမ်းနေတဲ့အခါမငိုပါနဲ့ဘာလို့ဝမ်းနေနေမှာလဲဆိုတဲ့စကားတွေအစားငါဒီအရာကိုတန်ဖိုးထားခဲ့ရတာကြိုးစားရတာငါဝမ်းနေဖို့ထိုက်တန်ပါတယ်လို့ကိုနှစ်သိမ့်ပေးပါလက်လွတ်ဆုံးရှုံးရပြီးရဲ့နောက်တင်ဝမ်းမနေဘူးဆိုရင်တစ်ချိန်မှာနောင်တဝင်မိပါလိမ့်မယ်ဒီစကားလေးကိုတွေးမိတော့လေညီမပထမဆုံးလက် break up ဖြစ်ပြီးတော့အရင်ဝမ်းနေနေတဲ့အချိန်မှာအမေကိုပေါ့နော်အမေကိုရင်ဖွင့်တဲ့အချိန်မှာအမေကဘာပြောလဲဆိုလို့ရှိရင်ဝမ်းနေပါငိုပါတဲ့ဒါပေမဲ့ထားခဲ့တဲ့မေတ္တာတွေအပေါ်နောင်တမရပါနဲ့တဲ့ကိုသူ့ပေါ်ချစ်ခဲ့တာတွေကိုသူ့ပေါ်ထားခဲ့တဲ့မေတ္တာတရားတွေကိုဘယ်တော့မှနောင်တမရနဲ့တဲ့အဲ့လိုမျိုးပဲပေါ့နော်ဝမ်းနေတာတွေကြေကွဲတာတွေလည်းရှိမယ်ဒါပေမဲ့ဝမ်းမနေခဲ့ဘူးကြေကွဲခဲ့ဘူးဆိုလို့ရှိရင်တစ်ချိန်မှာနောင်တတွေဖြစ်နေတတ်တယ်ပေါ့နော်ဒါတွေတော့ဝမ်းနေပါကြေကွဲပါဝမ်းနေကြေကွဲရတာကရှက်စရာမဟုတ်ပါဘူးလို့ထင်တယ်ဝမ်းနေစိတ်ကလည်းကိုယ်စိတ်ကိုအတွက်ကောင်းတဲ့အရာပဲပေါ့နော်